ကောင်းသောရှမာရိအကြောင်းကနေကိုတကယ်ကို130တောင်ဖက်ကအရှိဖက်ကနေထွက်လာတဲ့ရောင်ချီတကယ်တောက်ပါလို့လင်းလို့ဘုရားရဲ့ကျေးဇူးကောင်းမှုစွာနဲ့ကောင်းသောရှမာရိအကြောင်းကိုတကယ်ကိုဘုရားပို့ဆောင်ခြင်းနဲ့ရောက်ရှိခဲ့တယ်ဘုရားသခင်ကိုအထူးကျေးဇူးတင်တယ်ဒါကုက္ခရဲ့မနဲ့ခင်ရှုခင်အလား130တောင်ဖြောင်းမဲ့ချင်းရတို့ရောက်ချင်းကတဲ့နော်စိတ်နှလုံးထဲနဲ့ယုံကြည်ရမည်တဲ့ဘုရားကျွန်တော်တို့စိတ်နှလုံးထဲကိုအကျွေးမဲ့ကိုဝန်ခံကြအောင်နော်အဲကြောင့်ကျွန်တော်တို့ဝန်ခံတဲ့အချိန်မှာကျွန်တော်လိုက်ဆိုတဲ့အတိုင်းကိုလိုက်ဆိုပေးပါနော်ဝန်ခံပါဘယ်နဲ့တိဆောင်ပြန်ကြမယ်နော်အားလုံးတို့ဘာဖြစ်လို့ဆိုရင်ဒါကကျွန်တော်တို့အသက်ထာဝရလေနော်အဲကြောင့်နှလုံးသားနဲ့ကျွန်တော်တို့ဝန်ခံကြအောင်နော်ကဲကျွန်တော်မှုဆိုတဲ့အတိုင်းလိုက်ဆိုပေးရအောင်ထာဝရတက်ရှင်တော်ဘုရားထာဝရတက်ရှင်တော်ဘုရားကျေးဇူးတော်ကိုချီးမွမ်းပါတယ်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဖာဘုရားဖာဘုရားယနေ့ကျွန်တော်ဒီယနေ့ကျွန်တော်ဒီသခင်ယေရှုသခင်ယေရှုလက်ဝါးကတိုင်မှာလက်ဝါးကတိုင်မှာ